ီတဲ့မိတ်ဆွေတွေအားလုံးကိုစိတ်စီးပွားသုံးပါမကျွင်ချမ်းသာခြင်းနဲ့ပြည့်စုံပါစေလို့မေတ္တာပို့နှုတ်ခွန်းဆက်ပါတယ်ကျွန်တော်ခေါင်းစဉ်ကငပြင်းတွေအတွက်အောင်ပြေနီလန်းဆိုတော့ကြော်ညာထားတဲ့ခါမှာလူတွေကလည်းထင်မှာပေါ့ငါတို့သွားလိုက်လို့ရှိရင်တော့ငါတို့ငပြင်းလို့ထင်နေမှာပေါ့လေနော်အဲ့တော့မသွားပဲနေတာကောင်းမယ်ထင်တယ်ပေါ့နောက်တစ်ခါအခုဒီအခမ်းအနားကိုလည်း live ဖွင့်နေတာဆိုတော့အိမ်ကပဲအိယာထဲမှာစောင်းချုံပြီးကြည်နေတာကပုံပြီးဟန်ကြလိမ့်မယ်လို့လည်းတချို့ကတွေးမယ်ထင်ပါတယ်လူတယောက်ကိုမင်းပြင်းသလားလို့မေးလို့ရှိရင်တော့ဒါမှမဟုတ်ငပြင်းလို့ခေါ်လို့ရှိရင်တော့နည်းနည်းစိတ်ဆိုးမှာပေါ့နော်ဒါပေမဲ့ခုနကကျွန်တော်ပြောသလိုကျွန်တော်တော့ပြင်းကြတယ်လို့ထင်တယ်အကြောင်းကျွန်တော်ဖြစ်သွားတယ်ရေးတာကလည်းဒီလိုခန္ဓာတွေမှာလိုက်ပြီးကျွန်တော်ဟောတဲ့ပြောတဲ့ဟာတွေကိုပြန်ပေါင်းပြီးတော့မှစာအုပ်ကလေးထုတ်တာပါထုတ်တော့ခေါင်းစဉ်ကိုဘာရင်မဟုတ်ပါဘူးငပြင်းနေအတွက်အောင်မြင်နီလန်းဆိုပြီးတော့မှခေါင်းစဉ်လေးပေးလိုက်တယ်ပေါ့ပေးလိုက်တော့ငပြင်းကတော်တော်များတယ်နဲ့တူတယ်စာအုပ်ကလေးကခဏခဏပြန်ပြန်ရိုက်နေရနော်ခဏခဏရိုက်နေရတကယ်တော့ကျွန်တော်ပြောသလိုပဲကျွန်တော်လည်းပြင်းတာပဲနော်ပြင်းတယ်ဒါပေမဲ့ကျွန်တော်စန္ဒာကကျွန်တော်တို့ကိုပြင်းတာကိုပြင်းမှန်သိဖို့တော့လိုလိမ့်မယ်ထင်တယ်ကိုပြင်းတာကိုပြင်းမှန်သိအောင်လုပ်မယ်ကိုပြင်းတာကိုပြင်းမှန်သိပြီးတော့မှစူးစမ်းမယ်ဆိုလို့ရှိရင်တော့အောင်မြင်မှုတွေရမယ်လို့ကျွန်တော်ယုံကြည်ပါတယ်အဲ့တော့ဒီထဲမှာကျွန်တော်မြင်ယေရှုရှင်နေနော် remote control ငပြင်းနေထွင်ထားတာTV ထိုင်ကြည့်နေတယ် TV ထိုင်ကြည့်နေပြီးတော့မှအာကိုမကြည့်ကြတော့ဆိုလို့ပိတ်ချင်တခါလေးထိုင်နေရနေတော့ထားပြီးတော့ပိတ်ရမယ်ဒါမှမဟုတ်ရင်လည်းကိုကြည့်နေတဲ့ channel တစ်ခုကနေပြီးတော့နောက်တစ်ခုပြောင်းနေတယ်ဒါမှမဟုတ်အတန်တိုးခြင်းနဲ့ဒါမှမဟုတ်အတန်ကျဲခြင်းနဲ့ဒါမျိုးတွေထထလှုပ်နေရမှာကိုပြင်းနဲ့ငပြင်းတခါဖွင့်တဲ့လူကလည်းငပြင်းနေဆိုတော့ tweet ဆိုတော့တခါ remote control နဲ့ဖွင့်နေပိတ်တယ်နောက်တစ်ခါနော်အခုဆိုရင်ခြံဝန်းကြီးတွေဝင်မဲ့ပြတဲ့တကားတွေဆိုလို့ရှိရင်လေဒီလိုပဲ remote control လုပ်ထားတယ်။နောက်အိမ်တိုင်းရှိတယ်ထမင်းပေါင်းအိုး။နော်ဘယ်သူကမှဒီထမင်းအိုးကြီးကိုစောင့်ပြီးတော့ကြည့်မနေခြင်း။အဲ့တော့ဆန်ထက်မယ်ရေထက်မယ်ပြီးခလုတ်နှိပ်ပြီးတော့ပစ်ထားရတယ်။နော်သူ့အတူအချိန်တန်တောက်ဆိုကြက်။ဒါမျိုးကိုယေရှုရှင်နေလို့မြင်တာ။နော်ယေရှုရှင်နေလို့မြင်တယ်။နောက်တစ်ခုကတော့ကျွန်တော်တို့ shortcut ခြေနော်ကွန်ပျူတာသုံးရင်ဒါမှမဟုတ်ဖုန်းသုံးရင်ဘာသုံးရင်ညာသုံးရင်ဒီ shortcut ခြေဖွင့်တာလေငပြင်းနေပဲအတော့မလို့ဒီနေ့ဟောပြောမှမှကျွန်တော်အဓိကပြောချင်တာကကျွန်တော်တို့ပြင်းတတ်တာရှက်စရာမဟုတ်ဘူးလို့ကျွန်တော်မြင်ပါတယ်နော်ဒါပေမဲ့အပြင်းကြီးပြီးကိုယ့်ကိုယ်ကိုတန်ကြီးအတက်ခံနေတယ်ဆိုရင်တော့ဒါရှက်စရာနော်ဒီနေ့ခံရတဲ့မှာရှိတယ်နော်ကျွန်တော်တို့ပြင်းနေရာနေပြီးတော့ထပြီးတော့မှစူးစမ်းမယ်လုပ်မယ်ဆိုလို့ရှိရင်အောင်မြင်ပါပါဟုတ်ပြီကျွန်တော်ခုချင်းဆက်ပြီးတော့ပုံမြင်လေးတွေရှောက်ပြောပြเนาะဒီခန္ဓာထဲမှာရှိတဲ့မိတ်ဆွေတွေပွဲစည်းတန်းပွားဘူးတယ်ပွားဘူးတဲ့လူကြီးပဲเนาะပွဲစည်းတန်းမှာမိုးပြန်ပူပေါင်းရောင်းတဲ့ဈေးတွေတွေရှိတယ်ကလေးကစားစရာရောင်းတဲ့အသေးတွေရှိတယ်အဝတ်အထည်တွေရောင်းတဲ့သူတွေရှိတယ်စာအုပ်တွေရှိတယ်အလားတူပဲကျွန်တော်ခုနပြောခဲ့သလိုမိုးပြန်ပူပေါင်းရောင်းတဲ့အသေးတွေလည်းရှိတာပဲကိုပွဲစည်းတန်းသွားတာလေးကိုမျက်စိတွေကိုမှေးပြီးပြန်စဉ်းစားကြည့်လိုက်အောင်နော်ပွဲစည်းရမှာမိုးပြန်ပူပေါင်းရောင်းတဲ့လူရှိတယ်။မိုးပြန်ပူပေါင်းရောင်းတဲ့သူကမိုးပြန်ပူပေါင်းရောင်းတော့နော်တစ်ခါတလေမှာမိုးပြန်ပူပေါင်းလေးတွေကကောင်းငင်ကိုတလူလူနဲ့လွန့်တက်သွားတာပူပေါင်းကိုကလေးလေးတယောက်ကလာဝယ်တယ်သူကပူပေါင်းလေးကိုကျိုးဖြုတ်ပြီးတော့မှပေးလိုက်တယ်လက်ထဲကလွတ်သွားပြီးတော့မှအပေါ်ကမြန်လွန့်တက်သွားတာလားလို့လေတွေးတဲ့ခါတွေးမိတယ်ဒါမှမဟုတ်ရင်လည်းမိုးပြန်ပူပေါင်းဝယ်ထားတဲ့ကလေးလေးကနော်သူကျိုးလေးကိုတဲ့ဒီချာချာမကင်တဲ့အတွက်ကြောင့်မလို့လွတ်သွားပြီးတော့မှကောင်းငင်ကိုလွန့်တက်သွားတာလားဆိုပြီးတော့လေတွေးမိတဲ့အခါတွေးမိတာပဲဒါလေမဟုတ်ဘူးဆိုလို့ရှိရင်ဘူပေါင်းလေးတစ်လုံးကိုကျိုးလေးဖြုတ်ပြီးတော့မှလွတ်လိုက်တာဘူပေါင်းလေးကတခါတည်းကောင်းငင်ကိုတက်သွားတဲ့အခါကျတော့ကလေးလေးတွေကလှမ်းမြင်တယ်မြင်တဲ့အခါကျတော့ဘူပေါင်းကိုလိုချင်လာတယ်ဒါကြောင့်မလို့အန်တီနဲ့လာတဲ့ဆိုရင်အန်တီဘူပေါင်းဝယ်ပေးဦးအမေနဲ့လာတဲ့ဆိုလည်းအမေဘူပေါင်းဝယ်ပေးဦးအဲ့ဒီလိုပူဇာလေးရှိတယ်အဲ့ဒီလိုဘူပေါင်းကိုကျိုးဖြုတ်ပြီးတော့မှကလေးတွေအများကြီးမြင်အောင်လွတ်တာကအဲ့ဒီလိုနဲ့တနေ့မှကြတော့နော်ဘာဖြစ်တယ်လဲဆိုတော့ဘူပေါင်းရောင်းနေတဲ့ဘူပေါင်းတဲ့ကြီးကိုကလေးလေးတယောက်ကသူ့ရဲ့အင်ကြီးအဆအကိုလာပြီးဆွဲတယ်
ဆွဲတော့ကလေးလေးကိုသူကငုံကြည့်လိုက်တယ်ငုံကြည့်လိုက်တဲ့ခါကျတော့ကလေးလေးကမိခွန်းတစ်ခုမေးခြင်းလို့တဲ့ဦးတဲ့မိခွန်းလေးတစ်ခုတော့မေးပြစီတဲ့မေးပါတဲ့ဘာလဲတဲ့အနီးဟုတ်တယ်လေတဲ့တက်တယ်ပေါ့တဲ့အပြာဟောင်းလေးလည်းတက်တယ်နော်ဦးတဲ့ဘာသိချင်တာတော့နဲ့ကျွန်တော်မိခွန်းလေးတစ်ခုမေးခြင်းလို့ပါတဲ့အနဲ့ရောင်ဘူပေါင်းကရောမိုးဘော်ကိုပြန်တက်နိုင်သလားတဲ့နော်အဲ့ဒီလိုမိခွန်းလေးကိုမေးပါတယ်မေးတဲ့ခါကျတော့ဘူပေါင်းတဲ့ကြီးကပြန်ဖြေတဲ့အဖြေကိုခုဒီနေ့အခန်းဦးတဲ့အစိမ်းရောင်ဖြစ်ခြင်းဖြစ်မယ်အပြာရောင်ဖြစ်ခြင်းဖြစ်မယ်အနဲ့ရောင်ဖြစ်ခြင်းဖြစ်မယ်ဘယ်ရောင်ကအတိကမဟုတ်ဘူးတဲ့နော်အနဲ့ရောင်ဘူပေါင်းမဲ့ဖြစ်ဖြစ်ဘာရောင်မဲ့ဖြစ်ဖြစ်ဘူပေါင်းရဲ့အထဲထဲမှာရှိနေတဲ့အပေါ်ကိုပြန်တက်နိုင်တဲ့စွမ်းအားနော်နီရောင်ဖြစ်ဖြစ်အပြာရောင်ဖြစ်ဖြစ်အစိမ်းရောင်ဖြစ်ဖြစ်အဝါရောင်ဖြစ်ဖြစ်ဒါတွေကဘာမှအရေးမကြီးဘူးဒီခန္ဓာထဲမှာလူငယ်တွေပုံများတဲ့အတွက်ကြောင့်မို့လို့ပြောကျင်တာကကိုကမိဘဆင်းရဲတဲ့မိဘကမွေးလာတာဖြစ်ခြင်းဖြစ်မယ်ချမ်းသာတဲ့မိဘကမွေးလာတာဖြစ်ခြင်းဖြစ်မယ်ယူခြင်းညူမယ်အသားဖြူခြင်းဖြူမယ်အသားဝါခြင်းဝါမယ်အသားရောင်လည်းအဓိကမဟုတ်ဘူးမိဘလည်းအဓိကမဟုတ်ဘူးဆင်းရဲတာလည်းအဓိကမဟုတ်ဘူးချမ်းသာတာလည်းအဓိကမဟုတ်ဘူးအဓိကကငရုတွေဟာအောင်မြင်ခြင်းနဲ့စိတ်ဓာတ်အောင်မြင်ခြင်းနဲ့ဆန္ဒယင်ထဲမှာရှိဖို့ပဲအဓိကဖြစ်တယ်เนาะခဏနေရင်เนาะဥအောင်အောင်တမာတိဥအောင်ပြောလိုက်မယ်เนาะဥအောင်အကြောင်းကိုနည်းနည်းလေးရှေ့မှာထည့်ပြောသွားမယ်ဥအောင်ဆိုလို့ရှိရင်ကွန်းရရောင်းရတဲ့ကွန်းရတဲ့เนาะအဲ့ဒီလိုဘဝကနေပြီးတော့ဒီနေ့မြမပြည်အနှံ့အပြားမှာအောင်တမာတိဆိုပြီးတော့နာမည်ကြီးတဲ့ရွှေဆိုင်တွေဖွင့်နိုင်တဲ့ရွှေကုန်တွေကြီးတယောက်ဖြစ်လာတယ်ပြောချင်တာကကိုမွေးခဲ့တဲ့နေရာလည်းအရေးမကြီးဘူးနော်ကိုမိဘသူမိဘအားဆိုလို့ရှိရင်တစ်တော်ဌာနကတော်ကောင်းသူ့အမေအားဆိုလို့ရှိရင်လည်းဈေးသည်သူကိုယ်တိုင်လည်းထင်းခုတ်ပြီးတော့မှရောင်းခဲ့ရတဲ့ဘဝဒီခန်းထဲမှာရှိတဲ့လူကြီးမင်းတွေကိုပထမအဦးဆုံးပြောချင်တာကကိုယ့်ရဲ့ဘဝအခြေအနေတွေကဘာမှအရေးမကြီးဘူးဆင်းရဲတဲ့မြို့ကမွေးခြင်းမွေးတာဖြစ်မယ်ချမ်းသာတာဖြစ်ခြင်းဖြစ်မယ်တော်မှမွေးတာဖြစ်ခြင်းဖြစ်မယ်မြို့မှမွေးတာဖြစ်ခြင်းဖြစ်မယ်ဘယ်လိုပဲဖြစ်ခဲ့ဖြစ်ခဲ့နော်ခုချိန်ကစပြီးတော့နော်ငါလုံနေတဲ့အလုပ်ကိုတိုးတက်အောင်အောင်မြင်အောင်လုပ်မယ်လို့အဲ့ဒီလိုတန်ဋိဌာန်ချရအောင်နော်ငါမိဘကဆင်းရဲလို့နော်ငါသူများလို့လုံနိုင်မှာမဟုတ်ပါဘူးဆိုတာမျိုးတွေနားရမယ်ကြီးပွားရမယ်ဆိုတဲ့စိတ်ထားလိုက်ပါဒါဆိုရင်တေချာပေါ့အောင်မြင်မယ်ကြီးပွားမယ်ချမ်းသာမယ်ကျွန်တော်ကဒီလိုအကြောင်းအရာကိုတစ်ခါကပြောဦးပါတယ်ပြောဦးတဲ့ခါကျတော့ခန္ဓာပြီးတဲ့ခါမှာအောက်ကိုဆင်းသွားတဲ့ခါမှာဆရာမတစ်ယောက်ကလိုက်လာပြီးတော့မှပြောပါတယ်ဆရာတဲ့လူတွေကိုတဲ့ကြီးပွားအောင်ချမ်းသာအောင်အောင်မြင်အောင်လုပ်ပါလို့ညှောက်ပေးနေတယ်တဲ့နော်သူတို့ကိုပရဟိတအလုပ်တွေလုပ်ဖို့လို့ကြတော့ဆရာကမတိုက်တွန်းဘူးတဲ့အဲ့ဒါကြောင့်မို့လို့အဲ့နော်မင်းသားဥကျော်သူတို့လို့ဆရာမတော်တန်းမြင်အောင်တို့လို့ပရဟိတအလုပ်တွေလုပ်ချင်တယ်ဆိုရင်လည်းလုပ်ပါနော်ဒါလည်းတိုက်တွန်းပါတယ်ဘာပဲလုပ်ချင်လုပ်ချင်ဒီကကကိုရင်ထဲမှာအခုချိန်ကစပြီးတော့ငါအောင်မြင်အောင်လုပ်မယ်တွတ်တက်အောင်လုပ်မယ်ကြီးပွားအောင်လုပ်မယ်အများကျိုးလုပ်မယ်ဆိုတော့စိတ်နေစိတ်ထားလေးတော့တဏိဌံချဖို့လိုပါတယ်ဒီထဲမှာចောင်းသားចောင်းသူတွေလည်းပါနေတဲ့အတွက်ကြောင့်မို့လို့နေ့တစ်နေ့ကိုကျွန်တော်တို့ကစာမေးပွဲဖြေတဲ့နေ့လို့သဘောထားပါတယ်ចောင်းသားចောင်းသူတွေအနေနဲ့ဘယ်နေ့ကိုမဆိုစာမေးပွဲဖြေတဲ့နေ့လို့သဘောထားရအောင်စာမေးပွဲဖြေတဲ့အခါမှာထားပါတော့မနေ့ဖန်မှာကျွန်တော်တို့ယူပပေတာဖြေရမယ်ဆိုပါစို့เนาะမနေ့တုန်းကအင်္ဂလိပ်စာဖြေခဲ့တယ်အင်္ဂလိပ်စာမဖြေနိုင်ဘူးမနေ့ဖန်ယူပပေတာဖြေရမယ်ကိစ္စမနေ့ကပေတာဖြေရမှာတပက်ခါကိုဓာတုပေတာဖြေရမှာကိုကဓာတုပေတာကတိတ်ပြီးတော့အားမရအောင်အဲ့တော့ကိုအားမရတဲ့ဓာတုပေတာကိုသွားပြီးတော့ကြူပြီးတော့ရောကြည့်သလားမကြည့်ဘူးဘာလို့ပဲကြည့်တယ်လဲဆိုတော့ဒီနေ့ဖြေရမယ်ဘာသာเนาะယူပပေတာအတိဖြေရမယ်ဆိုလို့ရှိရင်အဓိကဝေမျှခြင်းတဲ့ဇာတ်ကကျွန်တော်တို့အားလုံးเนาะဘဝခရီးကိုသွားကြတဲ့အခါမှာစာမေးပွဲဖြေတဲ့နေ့လို့သဘောထားပြီးတော့သွားမယ်ဆိုလို့ရှိရင်မအောင်မြင်စရာမရှိပါဘူးဘယ်လိုသဘောထားရမလဲဆိုလို့ရှိရင်ပြီးခဲ့တဲ့မဖြစ်ခဲ့တဲ့မဖြေနိုင်ခဲ့တဲ့အင်္ဂလိပ်စာကိုလည်းပြန်မကြည့်ဘူးဟိုကြောက်တယ်ဆိုတဲ့ဓာတုပေတာကိုလည်းကြုံမကြည့်ဘူးပထမအဦးဆုံးအဓိကလောက်ရမဲ့ရင်ဆိုင်ရမဲ့ယူပပေတာဆိုရင်ယူပပေတာကိုပဲကျွန်တော်တို့က
အားထည့်ပြီးတော့မှလုပ်ဖို့ပဲလိုပါတယ်ဒါဆိုလို့ရှိရင်ပုဂ္ဂိုလ်တယောက်အကြောင်းကိုကျွန်တော်အခုကြုံကြိုက်လို့ပြောပြခြင်းပါတယ်ဒီပုဂ္ဂိုလ်ပါသူကဘူမိဗေဒပညာရှင်မှာမုံရွာနယ်ဂျပန်သားနော်သူ့နာမည်ကဆရာဥပမောတဲ့အခုမရှိတော့ပါဘူးဆုံးသွားရှာပါတယ်နော်ဆရာကြီးအကြောင်းကိုနည်းနည်းပြောရမယ်ဆိုလို့ရှိရင်ဆရာကြီးကမြန်မာနိုင်ငံမှာအင်မတန်မှလူသိနည်းပါတယ်ဒါပေမဲ့နိုင်ငံတကာမှာအင်မတန်ထင်ရှားတဲ့ပုဂ္ဂိုလ်ကြီးဖြစ်တယ်နော်ပြီးခဲ့တဲ့ကျွန်တော်တို့1900တခုနှစ်ကနေပြီးတော့1000နိုင်ငံတကာပြုစုတဲ့အခါမှာဆရာကြီးဥပမောတယောက်အပါဝင်ဖြစ်တယ်ဆိုလိုတာကဘာမှာတောင်းမှသိပ္ပံပညာရှင်တရားနော်တရားနှစ်တရားတွင်းမှာလူတရားပဲရွေးတာအဲ့ဒီတရားထဲမှာတောင်းမှပါအောင်နိုင်ငံတကာကသူ့ကိုလေးစားတယ်သူကဘာကိုတွေးထားတာလဲဆိုတော့ပုံတောင်ပုံညာဒေတာမှာကြောက်ဖြစ်ရုပ်ကျွင်းတစ်ခုကိုသူကတွေးပါတယ်အဲ့ဒီကြောက်ဖြစ်ရုပ်ကျွင်းကသူတို့ပညာရဲ့ဇကားတွေပေါ့နော်ကြောက်ဖြစ်ရုပ်ကျွင်းကိုတွေးခြင်းအပြင်အဲ့ဒီကြောက်ဖြစ်ရုပ်ကျွင်းကလူရဲ့မေယိုးပါအဲ့ဒါကိုတွေးခြင်းအပြင်လူတွေရဲ့လူဖြစ်တည်မှုခွင့်ဆက်ကိုသွားပြီးတော့မှရှာဖွေတွေ့ရှိတာဖြစ်ပါတယ်ဒါကြောင့်မို့လို့သူကဒီအကြောင်းကိုအမေရိကန်နိုင်ငံကထုတ်တဲ့ Science ဆိုတဲ့မဂ္ဂဇင်းထဲမှာသိပ္ပံပညာနဲ့ပတ်သက်တဲ့မဂ္ဂဇင်းထဲမှာဒီအကြောင်းကိုအင်္ဂလိပ်လိုဆောင်းပါးရေးတယ်ရေးတဲ့အခါမှာအင်မတန်မှဒီကိစ္စစိတ်ဝင်စားစရာကောင်းပြီးတော့မှအလွန်ထင်ရှားတယ်အလွန်ထင်ရှားတဲ့နိုင်ငံတကာမှာထင်ရှားလေလေမြန်မာနိုင်ငံကပြိုင်ပေါ်ပြိုင်ပက်အချင်းချင်းတွေကကြောက်တွန်းလေလေနဲ့သူတော်တော်ဒုက္ခရောက်ပါတယ်အဲ့တော့သူပညာရှင်ဆိုရင်လည်းကြောက်တယ်အဆိုးရဆိုရင်လည်းကြောက်တယ်ဘာလို့မဆိုကြောက်တယ်ဆိုတဲ့အခြေအနေလောက်ထိဆရာကဖြစ်သွားတာနော်ဖြစ်သွားတယ်ဒါပေမဲ့အဲ့ဒီလိုတော်တဲ့လူကြီးတယောက်ဖြစ်တဲ့အခါကျတော့ကျွန်တော်က1999ခုနှစ်21ရာစုအဝင်မှာပညာရှင်တွေရဲ့အတွေးအမြင်များဆိုတဲ့စာအုပ်တစ်အုပ်ကိုရေးပါတယ်ရေးဖို့လို့လွယ်ဆရာဥပမောကိုသွားပြီးတွေ့တယ်သွားတွေ့တဲ့အခါမှာကျွန်တော်နဲ့ဆိုင်ဆရာကိုညီဘူးလေးနဲ့သူ့အိမ်ကိုသွားတယ်သွားတဲ့အခါကျတော့ဆရာဘာကိစ္စလဲတဲ့ကျွန်တော်ဆရာရဲ့တွေ့ရှိချက်တွေကိုဆောင်းပါးရေးခြင်းလို့ပါဒါမလားနဲ့မလားနဲ့ပြန်နဲ့သူကလူတွေကိုပါကြောက်နေတာအဲ့ဒီလိုဖြစ်နေဖြစ်နေပြီးတော့မှလုံးဝလက်မခံကျွန်တော်ခုနပြောတဲ့ဆိုင်းဆရာကိုညီဘူးလေးကသူကဘူမိဗေဒနဲ့ကြောင်းပြတာဆရာကြီးရဲ့တပည့်ပါအဲ့တော့သူကဆရာကြီးကိုပြန်ပြောပြတယ်ဆရာကြီးကိုကြောင်းတွေ့တဲ့ခါကျတော့သူနဲ့ကျွန်တော်နဲ့အင်တာဗျူးလုပ်တဲ့အချိန်မှာကျွန်တော်သူ့ကိုဗာမေးရမလဲဆိုပြီးတော့မှစဉ်းစားပါတယ်စဉ်းစားတဲ့အခါမှာခုနကအဲ့ဒီပုံတော်ပုံညာကလူရဲ့ကြောက်ဖြစ်ရုပ်ကျွင်းမေးရိုးကိုတွေ့တဲ့ခါကျတော့အဲ့ဒီအချိန်မှာသတင်းစာတွေဆောင်းပါးတွေကဘာတွေရေးကြသလဲဆိုတော့တို့မြန်မာလူမျိုးတွေဆိုတာဟို့ကြောက်ခစ်ကလေးကရှိခဲ့တာဆိုလိုတာမနစ်တနေ့မှထပြီးတော့မှလူဖြစ်တဲ့နိုင်ငံမဟုတ်ဘူးဟို့နှစ်ပေါင်းများစွာကြောက်ခစ်ကလေးကလူတွေရှိတဲ့လူမျိုးပါလေဆရာကျွန်တော်ကတော့ကျွန်တော်တို့မြန်မာတွေဗမာတွေဟာဟို့ကဘာတီဦးကြောက်ဖြစ်ကလေးကလူဖြစ်နေရှိခဲ့တဲ့တကယ့်လူသားတွေဖြစ်တယ်လို့ကျွန်တော်မြင်ပါတယ်ဆရာလေအဲ့တော့ तू ကပြန်ပြီးတော့ကျွန်တော်ကိုမေးတယ်ဟုတ်ပြီတဲ့မင်းပကံကိုသိသလားတဲ့သိတာပေါ့ဒီထဲရှိတဲ့လူတွေပကံကိုအကုန်သိတာပေါ့ပကံဆိုတာတဲ့အမခန်းဘိသူကလက်ရတယ်ဟိုးနှစ်ပေါင်း1000ယောက်ကဆောက်ခဲ့တာဒီအခုဒီနေ့အထိရှိနေတော့အမခန်းဘိသူကလက်ရတယ် ਨੇ ကျွဲဝခဲ့တယ်တဲ့အရှင်အစ္ဆဂေါဏကြားဘူးတယ်နော်အရှင်အစ္ဆဝိဒပညာရှင်အစင်အလာယမြမာတွေဟာပကံခစ်ကြတဲ့ကထိတ်တန်းမှာရှိခဲ့တဲ့မြန်မာတွေတဲ့အဲ့တော့ကျွန်တော်လည်းနည်းနည်းတော့ခြေပြားထောက်တာပေါ့နော်အဲ့ဒီအချိန်မှာဆရာကထပ်ပြီးတော့မှမေးပါတယ်ဟုတ်ပြီတဲ့တခုမေးချင်တယ်တဲ့ငါတို့မြန်မာပြည်မှာပကံကဘိသူကလက်ရာတွေပညာရှင်တွေတနည်းပြောတော့အင်ဂျင်နီယာတွေဓာတုဗိဒပညာရှင်တွေနဲ့အဆင်ပြေတိုးတက်ဖွံ့ဖြိုးနေတဲ့အချိန်တုန်းကဒီနေ့အမေရိကန်နိုင်ငံရဲ့မြို့တော်နယူးယောက်နူးယောက်မှာကျွန်တော်တို့ဗမာတွေနော်အင်မတန်မှဘိသူကအင်ဂျင်နီယာတွေထွန်းကားတယ်နော်ဓာတုဗေဒပညာရှင်တွေရှိတယ်အဲ့ဒီလိုအဆင်ပြေအောင်မြင်ထိတ်တန့်ရောက်နေတဲ့အချိန်မှာအမေရိကန်နိုင်ငံကနူးယောက်ဆိုတဲ့နေရာဘယ်လိုရှိမလဲတဲ့ကျွန်တော်ကဟောဟုတ်တယ်တဲ့အဲ့ဒီအချိန်တုန်းကအမေရိကန်ပြည်ကဒီနေ့ဖွံ့ဖြိုးစီပင်အောင်မြင်နေတယ်ဆိုတဲ့နယူးယောက်မြို့ဆိုတာရွာလောက်ကလေးပါပဲတဲ့ဘာမှမရှိဘူးဟုတ်ပြီတဲ့မျိုးစုံမတိုးတက်ဆုံးဆိုတဲ့နေရာတခုငါ့ကိုပြောစမ်းတယ်ကျွန်တော်စဉ်းစားတယ်မဖွံ့မျိုးစုံမတိုးတက်ဆုံးမပြောတတ်ဘူး
ဆရာကျွန်တော်သိမသိပါဘူးခင်ဗျာလို့ဆိုပြောတဲ့ခါကျတော့ဖြည့်ကြည့်กว่าတဲ့တခုခုတဲ့ဟိုရေခဲတွေဖုံးနေတဲ့အလက်စကာဖြစ်ဖြစ်ပြောလိုက်တယ်ဟုတ်ကဲ့ဆရာလို့အဲ့ဒီရေခဲတွေဖုံးနေတဲ့မြို့ထားပါတော့ဆရာရဲ့လို့အဲ့ဒါမဖုံမျိုးစုံမတိုးတက်စုံဖြစ်မှာပေါ့လို့ဆိုသူကကျွန်တော်ကိုဗာဆက်ပြီးတော့မေးတယ်လဲဆိုတော့အဲ့ဒီမဖုံမျိုးစုံမတိုးတက်စုံဆိုတဲ့အမေရိကန်ကမြို့ကငရုနိုင်ဆရာသူတို့ကတာမှာပေါ့လို့ဘာဖြစ်လို့တုန်းနဲ့အဲ့ဒါလေကျွန်တော်မဖြေတတ်ပါဘူးအဲ့ဒီတော့ဖြေတတ်တဲ့ခါကျတော့နော်ဆရာကဘာပြန်ပြောတယ်လဲဆိုတော့မင်းသိဖို့ဟာတဲ့တို့မြန်မာတွေကတို့ဗမာတွေကပြင်းနေတဲ့အလုံးမလုံးဘူးတဲ့ဒီလုံလုံးလည်းမရှိဘူးတဲ့အမြဲတမ်းရံဖြစ်နေတာတဲ့အမြဲတမ်းကွဲပြဲနေတာတဲ့အဲ့ဒီလိုအကျင့်တွေကိုတို့တွေမပြင်ညာဘူးဆိုလို့ရှိရင်တော့တို့နိုင်ငံကဒီလိုပဲနောက်ကျနေမှာဆိုဆရာပြောလိုက်ပါတယ်အဲ့ဒီပြောတဲ့စကားလေးကိုပြန်ပြီးတော့မျှဝေတာပါဟုတ်ပြီပြင်းတဲ့စီပြန်ရောက်လာပြန်ပြီเนาะကျွန်တော်တို့ပြင်းနေလို့မဖြစ်ဘူးကြိုးစားရအောင်เนาะကြိုးစားမှသာကျွန်တော်တို့သာရေးဆရာ၊ကဗျာဆရာ၊ဆရာကြည်အောင်ဆိုတာရှိပါတယ်။အင်းဝတရားဥမာနေပါတယ်။အခုတော့ဆရာဆုံးသွားပါပြီ။ဆရာဆုံးတာ10နှစ်လောက်တောင်ရှိသွားပါပြီ။လွန်ခဲ့တဲ့နှစ်30 40လောက်တော့ခုနန်းယုံယုံဒီနန်းယုံယုံလက်ဖေးဆိုင်လေးထိုင်လိုက်ကြ။ဒါမှမဟုတ်အမရပူရာတောင်တမန်အင်းဆောင်ကဆရာတော်ဥပညာရဲ့တောင်လေးလုံးကျောင်းမှာအခမ်းအနားရှိတဲ့ခါမှာသွားလိုက်ကြ။အဲ့ဒီလိုအုပ်စုလိုက်ကလေးတွေသွားလာနေတာကိုမြင်တဲ့ခါမှာဆရာဦးကြည်အောင်ကကျွန်တော်တို့ကိုပြောတဲ့စကားလေးပြန်မျှဝေတာပါမင်းတို့ကိုကြည်ရတာတဲ့အုပ်စုလိုက်ပြင်းနေတယ်မြင်းနေနေတူတယ်တဲ့ဒီထဲမှာရှိတဲ့ပုံကိုယ်တွေကိုလည်းကျွန်တော်ကခုနကငပြင်းနေလို့စော်ကားပြီးတော့ခုတစ်ခါထပ်ပြီးတော့မြင်းနေလို့ကျွန်တော်ထပ်ပြီးစော်စော်ကားကပြောဦးမယ်နော်ဒီထဲရှိတဲ့သူတွေကိုလည်းကျွန်တော်စိတ်ထဲမှာဆရာဦးကြည်အောင်ကျွန်တော်တို့ကိုမြင်တယ်လို့ပဲအုပ်စုလိုက်ပြင်းနေတယ်မြင်းနေလို့ပဲကျွန်တော်မြင်ကြည့်လိုက်နော်ကိုကိုကိုလည်းမြင်လိုက်အောင်ငါကအုပ်စုလိုက်ကြီးပြင်းနေတယ်မြင့်အုပ်ကြီးတဲ့ကမြင်းပေါ့နော်ဟုတ်ပြီမြင်းနေအုပ်လက်ကြီးပြေးနေတယ်ဖုံနေတလုံးလုံးနဲ့ပြေးနေပြေးနေပြေးနေနော်အဲ့လိုပြေးပြေးနေကွင်းထဲမှာမြင်းနေပြေးနေတာကိုစိတ်ထဲမှာအာရုံပြုတ်ကြည့်လိုက်အောင်မြင်းနေပြေးနေကြတဲ့အုပ်လက်ကြီးနော်ဖုံနေရလဲတလုံးလုံးနဲ့နော်အဲ့ဒီလိုပြေးနေရနေပြီးတော့နည်းနည်းလေးကြာတဲ့ခါကျတော့မြင်းတစ်ကောင်စနှစ်ကောင်စကဒီအုပ်ထဲကနေရှေ့ကိုခြုံပြီးတော့မှပြောချင်တဲ့အကြောင်းအရာကကျွန်တော်တို့အားလုံးဟာအုပ်စုလိုက်ပြေးနေတဲ့ပြင်းနေတဲ့မြင်းနေလို့သဘောထားကြည့်မယ်ဆိုလို့ရှိရင်နောက်9နှစ်စဉ်းစားကြည့်လိုက်အောင်နောက်ចောင်းသားចောင်းသူတွေဆိုလို့ရှိရင်လေကိုနဲ့အတူတူတရန်နဲ့ထိုင်နေတဲ့သူတွေနဲ့နောက်9နှစ်နေရင်သူဘာဖြစ်မလဲငါဘာဖြစ်မလဲဒါမှမဟုတ်စီးပွားရေးလုပ်နေတဲ့မိษွေတွေဆိုလို့ရှိရင်လေနောက်9နှစ်နေရင်သူဘလို့အနေထားဖြစ်မလဲကိုဘလို့အနေထားဖြစ်မလဲကိုကဘေးတင်ဆရာမဟုတ်9နှစ်နေရင်နောက်10နှစ်နေရင်နောက်15နှစ်နေရင်သူဘာဖြစ်မလဲငါဘာဖြစ်မလဲခုနေကနော်ဆရာနဲ့ကျွန်တော်နဲ့ဒီခန်းထဲမှာထိုင်ပြီးတော့စကားပြောတဲ့အခါမှာနော်ဦးမြင့်စောဦးမြင့်စောပေါ့နော်အေးအာဘန်ကဦးမြင့်စောတို့ပြောတဲ့စကားတွေအကြောင်းပြောပြသွားပါတယ်မြန်မာနိုင်ငံရဲ့လက်ရှိအခြေအနေကနော်နောက်တစ်ခါအားလုံးသိတယ်နော်နိုင်ငံတကာကနေပြီးတော့မြန်မာနိုင်ငံကိုနော်ဒီဆန်တရားဥပဒေတရားစွဲထားတာလည်းသိတယ်နော်အဲ့ဒီတရားစွဲထားတာကဘာဆုံးမြတ်ချက်တော့မကြသေးဘူးနော်ဆုံးမြတ်ဆရာကြီးလာလောက်တာတွေလဲခံရနိုင်သေးတယ်ဟုတ်ပြီခြေနေမကောင်းတဲ့ပြောရင်เนาะအကုန်လုံးလျှောက်ကုန်ပြောရလို့ရှိရင်ခြေနေမကောင်းဘူးအတိလို့ခြေနေမကောင်းတဲ့အနေအထားတစ်ခုမှာမလုပ်ကြမလဲစဉ်းစားကြည့်အောင်လေယူ33ဆိုတဲ့ဝတ္ထုတစ်ပုဒ်ဖတ်ကြည့်အောင်เนาะလေယူ33 ਨੇ အဲ့စာအုပ်ထဲမှာလူတိုင်းအင်မတန်မှဆွဆွလန်းလန်း ਨੇ ဟိုဖြစ်ရတဲ့ဇက်လိုက်တယောက်ရှိတယ် red butler တဲ့เนาะဇက်လိုက်နာမည်ရပတလာပြောတဲ့စကားလေးကိုပြန်ပြီးမျှဝေခြင်းလို့လောကမှာစီးပွားရှာလို့ကောင်းတာနှစ်ချိန်ရှိတယ်တစ်ချိန်ကတော့တိုင်းပြည်ထူထောင်နေတဲ့အချိန်ကစီးပွားရှာလို့အကောင်းဆုံးပဲနောက်တစ်ချိန်ကတော့တိုင်းပြည်ပြက်နေတဲ့အချိန်ကစီးပွားရှာလို့အကောင်းဆုံးပဲဟုတ်ပြီအဲ့ဒီတော့2020နိုင်ငံတကာဖိအားတွေပဲဖြစ်ဖြစ်အရေးယူတာတွေပဲဖြစ်ဖြစ်ပြဿနာရှာတာတွေပဲဖြစ်ဖြစ်ဘလောက်ပြဿနာတွေဖြစ်ချင်တာဖြစ်လှုပ်ချင်တာလှုပ်เนาะစီးပွားရှာလို့အကောင်းဆုံးအခွင့်အရေးလို့သဘောထားပြီးတော့မှမှန်တင်အောင်ကျွန်တော်ဒါပြောချင်တာပါဟုတ်ပြီမြင်းနေစီပဲပြန်သွားကြစို့ចောင်းតန်းចောင်း9နှစ်အဲ့ဒီလိုကျွန်တော်ကစဉ်းစားကြည့်စေချင်တယ်เนาะအဲ့ဒီလိုစဉ်းစားပြီးတော့နောက်တစ်ပိုင်းကတော့ပြင်ဆင်စေချင်တယ်เนาะဥမလင်းလင်းပြောရလို့ရှိရင်ဆရာဦးကြည်အောင်ကလွန်ခဲ့တဲ့နှစ်30 40လောက်တုန်းကကျွန်တော်တို့ကိုပြောခဲ့တယ်မင်းတို့ကြည်ရတာမြင်းအောင်ကြီးနဲ့တူတယ်တဲ့
ဒီမြို့ကြီးတွေကနည်းနည်းကြိုးစားတဲ့သူကချစ်ကိုချွန်ထွက်လာမှာပဲတဲ့ဟုတ်တယ်အဲ့ဒီနှောင်းရဲတဲ့နှစ်30 40လောက်တုန်းကအတူတူနေခဲ့ကြတဲ့ကျွန်တော်တို့လုတ်ဖို့ကင်ပဲရေးဖို့ရေးပဲမိတ်ဆွေတွေတဲ့ကတချို့ဆိုလို့ရှိရင်လေထူးချွန်ပြီးတော့မှနိုင်ငံတကာစာပေစုတွေရတာတွေနိုင်ငံတကာမှာထင်ရှားတာတွေမြန်မာတိုင်းနိုင်ငံလုံးကတိပြီးတော့မှလေးစားခိုင်းသွားတယ်လို့ဘာလို့ညာလို့လို့နဲ့ လူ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 တွေနဲ့အချိန်နေကုန်နေတဲ့အုတ်လိုက်ကြီးထဲမှာအုတ်ထဲမှာဖုံးတလုံးလုံးနဲ့ရှိနေတဲ့သူတွေလည်းရှိနေတာပဲเนาะအဲ့ဒီတော့ဘာကွာချတာလဲဆိုရင်နည်းနည်းသူများတဲ့ပို့ကြိုးစားရင်နည်းနည်းရောက်တာပဲများများကြိုးစားရင်များများရောက်တာပဲဒီနေ့ဒီအချိန်မှာကိုကိုကိုခုနကကျွန်တော်တင်ပြခဲ့တယ်လို့မြင်းအုပ်ကြီးတွေကမြင်းနေလို့သဘောထားပြီးတော့နောက်9နှစ်အတွက်နောက်10နှစ်အတွက်နောက်10နှစ် ကျန်နေမှာဖြစ်ပါတယ်ကျွန်တော်တို့ကိုကိုကိုမိဘုံမြန်တလုံးလို့စဉ်းစားကြည့်ရအောင်เนาะမိဘုံမြန်တက်တာမြင်မှုတယ်မိဘုံမြန်တလုံးဟာကောင်းခင်ကိုတက်သွားဖို့ဆိုလို့ရှိရင်ဘာလို့တယ်လဲဆိုတော့မိုင်းပြေဖို့လို့လိုတယ်เนาะမိုင်းမပြေဘူးဆိုလို့ရှိရင်ဘယ်လို့မှမိဘုံမြန်ကအပေါ်ကိုမတက်နိုင်ဘူးခုနကကျွန်တော်ဘူပေါင်းအနှစ်ယောက်ကိုပြောခဲ့တယ်เนาะဘူပေါင်းဟာအနီးယောင်ဖြစ်ဖြစ်အပြာယောင
တဲ့အရာအဲ့ဒီအရာကကိုယ့်ကိုအပေါ်ကိုတက်စေသောအရာနော်စွမ်းအားရှိမယ်ဆိုရင်တက်တာပဲအဲ့ဒီလိုစွမ်းအားကအလကားတော့မရဘူးဖြည့်စည်းရမှာမိဘုံပြန်ကိုမှိုင်းဖြည့်တယ်လို့ပဲကိုယ့်ကိုကိုယ်ဖြည့်စည်းရမယ်နော်စားလဲဖတ်ရမယ်အလုပ်လဲကြိုးစားလုပ်ရမယ်ဒီနေ့ဒီအချိန်ဒီအခါမှာကျွန်တော်တို့ပြင်ဆင်စရာတွေအများကြီးရှိတယ်အထူးသဖြင့်လူငယ်တွေများလို့လူငယ်တွေကိုပဲပြောရမယ်ဆိုလို့ရှိရင်ကျွန်တော်တို့ကွန်ပျူတာမတက်ရင်ဖြစ်ကုန်မဖြစ်တော့နော်ကွန်ပျူတာတက်အောင်ကျွန်တော်တို့သင်ရမယ်နောက်တစ်ခါကလေးစာ2050လောက်ကြာလို့ရှိရင်ကဘာရဲ့တဝက်လောက်ကအင်္ဂလိပ်စာသုံးနှုန်းတဲ့သူတွေဖြစ်သွားလိမ့်မယ်ကြားတယ်အဲ့တော့2050ဆိုတော့လူကြီးများလာမယ့်နှစ်30ကျော်ကောင်းကောင်းလူလို့အောင်ပါเนาะအဲ့ဒီအချိန်မှာကိုကအင်္ဂလိပ်လို့မပြောနိုင်မဆိုတဲ့အချိန်ကစပြီးတော့ကျွန်တော်တို့အင်္ဂလိပ်စာပြင်ဆင်မယ်ကွန်ပျူတာသုံးထပ်အောင်ကျွန်တော်တို့ဒါနှစ်ခုတော့အဓိကပြင်ဆင်မယ်နောက်တတိယကျွန်တော်ပြင်ဆင်စီချင်တာကတော့ကျမရေးเนาะကျွန်တော်တဲ့အရွယ်ရမှာဒါဟာတိတ်အရေးကြီးတယ်ဆိုတာကိုစပြီးတော့မြင်လာတယ်ကျွန်တော်တဲ့ပဲနာမည်တွေနဲ့ပါအနယ်လီတိုင်းဝန်ကြီးချုပ်ဒေါက်တာဇော်မြင့်မှာเนาะအလုပ်ကြိုးစားတယ်တော်တယ်ဒါပေမဲ့ခုကျမရေးဖောက်တဲ့ခါကျတော့ခင်းနေငံမှာသွားပြီးတော့စေကုသမှုခံယူနေရတယ်သူ့အတွက်လည်းမကောင်းဘူးအရင်ဘလောက်ပဲစွန်းစွန်းဘလောက်ပဲတော်တော်ဘာမှလုပ်လို့မရတော့ဒီနေ့ဒီခန်းထဲမှာရှိတဲ့လူငယ်တွေကိုကျွန်တော်ကကြုံကြိုက်တွန်းစကားလက်ဆောင်ပါခြင်းလာကျမရေးအကျွေးကျွန်တော်ပြောလို့ရှိပါတယ်ကျမရေးအကျွေးမတင်ပါစေနဲ့အဲ့ဒီအကြောင်းကိုခုဒီဆောက်ကလေးတွေမှလည်းကျွန်တော်ထည့်ရေးပြပါဒီဆောက်လေးလည်းဒီမှာလက်ဆောင်ပေးခဲ့မှာပါနော်ပေါ်ပါတယ်ဒီဆောက်ကနော်ပေါ်တယ်နော်ဟိုတိတ်အဲ့တော့ကျမကြီးအကျွေးမတင်မိပါစေနဲ့အခုလူကြီးမင်းများနေလို့ထိုင်တဲ့ကိုယ်ကျင်းလို့ကိုယ်လို့ရတဲ့ခေါင်းကအကုန်လုံးလူကြီးမင်းတို့ပျော့ပြောင်းပြီးတော့မှနေလို့ထိုင်လို့ကောင်းနေကြသေးတယ်ဒါပေမဲ့ဒါတစ်သက်လုံးရှိနေမှာမဟုတ်ဘူးအဲ့တော့ရှိနေတုန်းကိုကျွန်တော်အကြံပြုချင်တာကတော့ကျမကြီးလက်ကျင်ခန်းလေးတွေ5မိနစ်10မိနစ်ပဲဖြစ်ဖြစ်လောက်ကြစေခြင်းတယ်เนาะကျမကြီးအကျွေးမတင်မဲနဲ့ပြင်းပြီးတော့เนาะကိုကငပြင်းနေတော့ရည်ရွယ်နေတာဆိုတော့လေပြင်းပြီးတော့မှမလုဖဲနဲ့သွားနေလိုက်လို့ရှိရင်เนาะတဖြည်းနဲ့ကျမကြီးအမတန်မှတိတိတသာယွယွင်းသွားတာဒါကျွန်တော်ကိုထွေးမို့လို့ကျွန်တော်တာယာကြီးကောမဒီမှာကောမဒီဝင်အဖြစ်နဲ့ဝင်လုဖြစ်နေတယ်ပေါ့เนาะကျွန်တော်မိတ်ဆွေတွေကနည်းနည်းရှုံချကြပါတယ်ဘယ်လိုရှုံချတာလဲဆိုတော့ကျွန်တော်ကစာရေးတဲ့စာရေးဆရာပါစာရေးဆရာဘောကစာအင်မတန်လွတ်လပ်တယ်เนาะကျွန်တော်ရေးချင်ရေးမှမရေးချင်မရေးဘူးเนาะကိုလွတ်လပ်စွာနေခဲ့ရတဲ့အခြေအနေတစ်ခုအဲ့ဒီအခြေအနေတစ်ခုကနေပြီးတော့ခုနကောမဒီဝင်းဆိုတဲ့ဟာလှုပ်လိုက်တဲ့အခါမှာယုံချင်ကြီးအတိုင်းယုံနေတက်ပြီးတော့မှအာမလွတ်လပ်ဘူးပေါ့เนาะအဲ့တော့တကယ်ချင်းเนี่ยကျွန်တော်ရှုံချတယ်သူများတွေကဒေါန်းစဘောကနေတော့ဒီဘောတွေကိုခုံချတဲ့လူဖြစ်เนาะဟုတ်ပြီကျွန်တော်ပြောချင်တာကမရောက်သေးဘူးခုမှရောက်မှာလို့လို့ဆေမန္တလေးမှာမြို့တော်ဝင်လုပ်နေတဲ့ဒေါက်တာရဲလွင်အင်မတန်မှအလုပ်လုပ်တယ်မနေ့7နာရီလောက်ဆိုရင်သူအလုပ်စပွဲရောက်နေပြီည9နာရီ7နာရီလောက်မှအိမ်ပြန်လာသူကအဲ့ဒါလောက်အလုပ်လုပ်တဲ့ခါကျတော့ကျွန်တော်တို့လဲလုပ်ဖြစ်တယ်
ထိုင်ပြီးတော့မှပြန်ထားတဲ့ခါမှာခြေရောက်ကချက်ချင်းဆန့်လို့မရပါနဲ့၊ကွေးနေတယ်နော်။အဲ့ဒီတော့ကျွန်တော်ကဒါခေါင်းလောင်းထိုးတာ။ကျွန်တော်ကျမ်းမာရေးအကျွေးတင်နေပြီဆိုပြီးတော့မှကျွန်တော်ကျမ်းမာရေးကိုပြန်ပြီးတော့အခုထူးများကျမ်းမာနေကြသေးတယ်။နုပြိုနေကြသေးတယ်နော်။မပြင်းရပါနဲ့။ကျမ်းမာရေးကိုကျွန်တော်တို့လက်ချင်ကလေးတွေနည်းနည်းပါးပါးလောက်ပါနော်။အဲ့ဒီလိုလုံမှကျမ်းမာနေမှကိုယ့်
န်သွားကြစို့နော်မိဘုံမြန်ကြီးမှိုင်းပြည့်တယ်လို့ပဲကိုကိုကိုဖြည့်ထားရအောင်ခုနကကျွန်တော်အကြံပြုခဲ့တယ်အတတ်ပညာတွေကျွန်တော်တို့ဖြည့်ထားမယ်ကွန်ပျူတာတက်အောင်လုပ်ထားမယ်အင်္ဂလိပ်စာစကားဒါမှမဟုတ်အင်္ဂလိပ်စာစကားကိုမကြိုက်ဘူးဆိုလို့ရှိရင်လည်းတရုတ်ပဲဖြစ်ဖြစ်ဂျပန်ပဲဖြစ်ဖြစ်တခြားနိုင်ငံတကာမှာထိုးဖောက်ပြောဆိုနိုင်တဲ့ဘာသာရပ်တစ်ခုကိုတော့ကိုကြောင်းချင်းချင်းဖြစ်အောင်ပြင်ဆင်ထားစီခြင်းနဲ့ဘာသာစကားတစ်ခုလည်းပြင်ဆင်ထားမယ်နောက်တစ်ခုကတော့ကျမ်းမာရေးကောင်းနေအောင်လည်းထူထောင်ထားစီခြင်းနဲ့ဒါဆိုလို့ရှိရင်ကျွန်တော်တို့ကမိုင်းပြည်တာပါပဲเนาะမဟုတ်တော့ဘူးဘယ်လိုခဲတွေလဲအပေါင်းအသင်းဆိုးတွေကလည်းကိုယ်အတွက်ခဲတွေပဲเนาะကိုယ်နဲ့ပေါင်းသင်းနေတဲ့မိတ်ဆွေတွေကိုပြန်ပြီးတော့မှစဉ်းစားကြည့်เนาะသူတို့ကကိုယ်ကိုကောင်းတဲ့အလုပ်လုပ်ဖို့လို့ခေါ်သလားမကောင်းတာကိုလုပ်ဖို့ဆွဲသလားကိုယ်ကိုအတူတူတုတ်တဲ့ရာတုတ်တဲ့ကြောင်းလှုပ်ဖို့ကံပဲဆိုရင်တော့ဒါကအပေါင်းအသင်းကောင်းပါเนาะအပေါင်းအသင်းဇိုးကလည်းခဲပဲခုနကကျွန်တော်အများကြီးပြောခဲ့တဲ့ကျမ်းမာရေးမကောင်းဘူးဆိုလို့ရှိရင်လည်းဒါကကိုယ်ကိုခဲဆွဲထားတာပဲဒါမှမဟုတ်ကိုကအယီချင်းမရှိဘူးဆိုလို့ရှိရင်သူများနဲ့ရှင်လို့မရှင်နိုင်ဘူးဒါဆိုရင်လည်းခဲဆွဲထားတာပဲအပေါက်ပေါက်နေတာပဲဒါမှမဟုတ်စိတ်အလိုလိုက်ပြီးတော့အပြင်းထူနေမယ်ဆိုအရင်ချင်းနေဖြစ်မယ်ဤပညာတွေကွန်ပျူတာတွေဘာသာစကားတွေဘာရင်းညာတွေအကုန်လုံးပြည့်စုံအောင်ဖြစ်စီမယ်ဆိုလို့ရှိရင်မတို့တဲ့မအောင်မြင်နိုင်စရာမရှိပါဘူးနည်းနည်းပြင်းလာပြီပုံမြင်ပြောအောင်ဖနက်အယောင်သမား2ယောက်ရှိတယ်เนาะအဲ့ဒီဖနက်ယောင်နဲ့ယောင်မို့လို့အတွက်အယောင်သမား2ယောက်ကိုเนาะအဲ့ဒီဟိုအင်တာနက်ထဲကဖတ်ထားတဲ့ဟာတကူအာဖရိကဘက်ကကျွန်းတကျွန်းပေါ်ကမြို့လေးတစ်မြို့ကိုဖနက်အယောင်သမား2ယောက်သွားပြီးတော့ဖနက်ရောင်းမလို့သူတို့ရဲ့ကုမ္ပဏီကနေပြီးတော့လွှတ်လိုက်တယ်တဲ့လွှတ်လိုက်တဲ့အခါကျတော့သူတို့ရောင်းရမယ့်မြို့တွေကို2ယောက်ရှောက်ပြီးတော့မှအတူတူလိုက်ကြည့်ကြလိုက်ကြည့်ပြီးတော့မှတယောက်ကသူ့ရဲ့ပင်ရင်းကုမ္ပဏီကိုပြန်ပြီးတော့မှပြောတယ်ကျွန်တော်မနေ့ကပြန်ခဲ့တော့မယ်တဲ့ဘာဖြစ်လို့လဲဒီကျွန်းပေါ်မှာတယောက်မှနဲ့မစည်းကြဘူးတဲ့ဖနက်ရောင်းကအရန်တထောင်းထပ်ဖို့ပါတဲ့ဟာဘာဖြစ်လို့လဲဒီကျုံးမမှာတယောက်မှဖနက်မစည်းကြသေးဘူးတဲ့အင်မတန်ဈေးခွက်ကြီးကကြီးတယ်တဲ့ဟုတ်ပြီဒီဖြစ်ဖြစ်ကလေးကိုခေါင်းထဲမှာထည့်ထားကြည့်အောင်နော်အဖြစ်ဖြစ်ကအတူတူပဲကျုံးမော်ကိုဖနက်ရောင်းမလို့လာတယ်မြို့ထဲကိုလှည့်ကြည့်တယ်ဖနက်စည်းတဲ့အလေးထားမရှိဘူးဒါကိုအတူတူတွေ့တယ်တယောက်ကကြတော့ဟာဘယ်သူမှလည်းဖနက်မစည်းဘူးဖနက်ရောင်းမှမဟုတ်ပါဘူးပြန်တော့မယ်လို့စိတ်ကိုကူးတယ်နောက်တစ်ယောက်ကကြတော့ဟာဈေးခွက်ကြီးကအကြီးကြီးပါလားဘယ်သူမှဖဏမစီးသေးဖြစ်ပြက်ကလေးကိုခေါင်းထဲထည့်ပြီးတော့မှကိုကာရောဘလူလူလဲဆိုတာစဉ်းစားကြည့်အောင်ဖြစ်ပြက်တစ်ခုကိုကြုံတဲ့အခါမှာကိုကမဖြစ်နိုင်ပါဘူးဒါကတော့မလွဲပါဘူးဆိုပြီးတော့အဲ့ဒီလိုအာရော့တဲ့เนาะအင်္ဂလိပ်လိုညက်ပြောရင် negative เนาะစိတ်တက်ရှိတဲ့သူလားဒါမှမဟုတ်ဟာရအောင်ချမယ်เนาะအဆင်ပြေတယ်အောင်မြင်ကိုအောင်မြင်ရမယ်ဆိုတော့ positive เนาะအပေါင်းလက္ခဏာဆောင်တဲ့စိတ်ဓာတ်ရှိတဲ့လူလားကိုကိုကအဖြစ်ပြက်တစ်ခုကြုံလို့ရှိရင်လက်လျှော့မဲ့ဘက်အဆင်မပြေတဲ့ဘက်အဆိုးဘက်ကစဉ်းစားတတ်တဲ့တနည်းပြောရင်တော့အဆိုးမြင်သမားလားဒါမှမဟုတ်အဖြစ်ပြက်ဒီတိုင်းကိုအခွင့်အရေးလို့မြင်တတ်တဲ့သူเนาะဒီအခွင့်အရေးကိုအသုံးချဖို့နီလန်းရှာတတ်တဲ့လူလားဆိုတာကိုယ့်ဖတ်တက်ကိုပြန်စဉ်းစားကြည့်အောင်ဟုတ်ပြီအဆမရှိဘူးကိုကအဆိုးမြင်လက်လျှော့ရတဲ့သူပဲဖြစ်ဖြစ်ဦးဒီနေ့ညကစပြီးတော့အဲ့ဒီစိတ်ဓာတ်တွေပြောင်းပလိုက်အောင်เนาะဘယ်အရာမဆို
ငါဖြစ်ရမယ်အောင်မြင်လို့ကတေချာဖို့ကျွန်တော်အာမခံတယ်နော်အောင်မြင်မှာကျွန်တော်ဘာကြောင့်ဒီလိုအာမခံရတာလဲဆိုတော့နော်ဒီစာအုပ်ရဲ့အမှားစာတည်းမှာလည်းကျွန်တော်ရေးထားတယ်ကျွန်တော်ကလူပေါင်း900လောက်ကိုလိုက်တွေ့ပြီးတော့မှသူတို့ရဲ့ဘဝတွေအကြောင်းကိုဘဝဇက်ခုံဆိုတဲ့ခေါင်းစဉ်အောင်မှာလိုက်ပြီးတော့တွေ့ပြီးအင်တာဗျူးတွေလုပ်ပြီးတော့ရေးတယ်ဒီရက်ခါမှာကျွန်တော်ခုနကအကျမ်းပြောသွားတဲ့နော်ကိုင်းရချွေတော့တဲ့မှာကိုနော်လူလေးကပူပူလေးနော်ကိုသိန်းဝင်းနဲ့နော်ဟိုဆလင်းစကူဘက်ကနော်ဆင်းရဲလိုက်တာရွာမှာမိုးကခေါင်းရေကရှာအဆင်ကမပြေအဲ့ဒါနဲ့မန္တလေးမှာသူ့ဆရာတယောက်ကသပင်ညက်ဆိုင်ဖွင့်နေတဲ့အတွက်ကြောင့်မလို့သပင်ညက်အလုတ်သမားလုတ်ဖို့ဆိုတော့မန္တလေးကိုတက်လာတယ်တက်လာတဲ့ခါကျတော့သူ့ဆရာသူ့ကိုသပင်ညက်ပညာသင်မပေးဘူးအရက်ပုလို့တဲ့မင်းသူများခေါင်းမှီမှာမဟုတ်ဘူးတဲ့မသင်မနဲ့ဆိုတော့အဲ့ဒါနဲ့ तू ကမတင်အောင်ဒါပေမဲ့ဆရာအိမ်မှာကတ်ရနေရင်းနဲ့ပြီးတဲ့ခါကျတော့ဆရာကပညာသင်မပေးပြင်မဲ့ဆရာကတော့ဒီကောင်လေးခိုင်းကောင်တော့အိမ်မှာလက်ခံထားတာသူကလက်ခံထားတဲ့အချိန်မှာဘာလုပ်လဲဆိုတော့သပင်ညက်ဖို့လူတွေလာတဲ့အခါသူ့ဆရာလည်းမရှိဘဲနဲ့လစ်နေတဲ့အခါမျိုးမှာနော်ကြံတဲ့သပင်ညက်တဲ့ထားပါတော့မောင်မောင်ကသပင်ညက်နေဆိုမောင်ဝင်ငါကလုပ်ပါဘယ်လိုညက်လဲဆိုတော့ပြောပြပါသူတင်တယ်တင်ပြီးတော့သူကိုယ်တိုင်ဝင်ညက်တယ်နော်ဝင်ညက်ပြီးတော့မှကိုလူတွေပြင်းတယ်လေပြင်းတဲ့ခါကျတော့မလုပ်ဘူးသူဝင်လို့ရင်သဘောကျနော်ဝင်ညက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 ်တဲ့ခါမှသူကကောင်းကောင်းပြောလိုက်တဲ့ခါကျတော့တဖြည်းတဖြည်းနဲ့သူညက်တဲ့လက်ရာတွေကောင်းတဲ့ခါကျတော့နော်သူ့ကိုသမင်လာညက်တဲ့တွေကသဘောကျသဘောကျနောက်လာတဲ့ခါကျတော့သူ့ဆရာကြီးတဲ့အချိန်မှာအသမင်လာညက်တာမောင်သိန်းဝင်းမရှိဘူးလားဟာမောင်သိန်းဝင်းကဟိုမှာဟိုထင်းခွက်ရေခတ်တဲ့ကောင်မောင်သိန်းဝင်းနဲ့ညက်ရတာအဆင်ပြေတယ်ဆိုအဲ့ဒီလိုအဲ့ဒီလိုနီးနဲ့နေရာလေးရလာပြောချင်တဲ့အကြောင်းအရာကလုံးဝအဆင်မပြေတဲ့ဘဝကနေပြီးတော့အဲ့ဒီလိုနေရာလေးရလာတယ်။သူအချောင်းလေးသူပြောတာကျွန်တော်မလောက်သားလောက်ကျွန်တော်အတွက်ဖြစ်နေတဲ့စကားလေးတခုကြည့်တယ်။သူဘလောက်ဆင်းရဲလဲဒီမှာစားရတယ်။အဲ့ဒါလောက်ဆင်းရဲတဲ့ဘဝကနေပြီးတော့ဒီနေ့မန္တလေးမှာတိမ်ဝင်းဆန်သားဆိုလူတိုင်းသိပါတယ်နော်။သုံးတက်တိုက်လေးတက်တိုက်ကြီးနေတဲ့ကောင်နှစ်နေရာသုံးနေရာသူပြည့်စုံတဲ့ဒါမှဒီသပင်ညက်တဲ့အလုပ်တခုတည်းကိုပဲစူးစမ်းပြီးလုပ်တဲ့လူတယောက်အောင်မြင်ကြီးပွားပြီးတော့မှဖြစ်လာ။ကျွန်တော်ပြောချင်တာကအဲ့ဒီလိုပဲเนาะကျွန်တော်လူပေါင်းမြောင်များစွာလူ900လောက်เนาะတခြားလည်းပြောမယ်ဆိုရင်မိုးချုပ်သွားလိမ့်မယ်เนาะလူပေါင်းမြောင်များစွာကိုလိုက်ပြီးတွေ့တဲ့အခါမှာအချမ်းသာဒါမှမဟုတ်လဲပရိဟိတဆိုလဲပရိဟိတဘက်မှာထူးချွန်အဲ့ဒီလိုလူတွေအများကြီးကိုသွားတွေ့ရတယ်တွေ့ရတဲ့အခါမှာတစ်ချက်ပဲသူတို့ဘာကြောင့်ဒီလိုချမ်းသာအောင်မြင်အဆင်ပြေထူးချွန်လာကြသလဲဆိုလို့ရှိရင်အဲ့ဒီတစ်ချက်ကဘာလဲဆိုတော့အောင်မြင်ခြင်းနဲ့စိတ်ဓာတ်ယင်ထဲကိုထည့်ထားလိုက်လို့ကြည့်မင်းများကိုလည်းကျွန်တော်ဒါဒီနေ့ဒါလာထဲ့တာပါနော်အောင်မြင်ခြင်းနဲ့စိတ်ဓာတ်လူကြီးမင်းများယင်ထဲမှာရှိသွားတယ်ဆိုရင်ကျွန်တော်လာကျူးနှက်တယ်နော်တချို့ကပြောတယ်ဆရာရဲတယ်ဆရာပြောတော့လွယ်လိုက်တာဆရာပြောတော့လွယ်လိုက်တာတဲ့အောင်မြင်တယ်အောင်မြင်ခြင်းလဲဒါဆိုရင်အောင်မြင်တယ်ဆိုတော့ဟင်းလွယ်တဲ့လမ်းကြောင်းပေါ့နော်ဘသူကလာပြီးတော့မှအောင်မြင်တဲ့လမ်းကြောင်းကိုလက်တွဲခွန်มาလဲဘသူကပြပေးมาလဲကအရင်နီးထုတ်ပြီးမှလဲဘသူကစောင့်ရှောက်မှလဲဘာလဲညာလဲအဲ့ဒီလိုခုနဟိုနှစ်ဖန်ပြန်တော့မယ်ဆိုတော့ဖနက်ရောင်းသမားလူတွေလည်းရှိတာပေါ့နော်အဲ့ဒီလိုမိကွန်းနေမေးကြတာလည်းရှိပါတယ်ကျွန်တော်အဲ့ဒီအောင်မြင်လာတဲ့တကယ်ဟိုခြုံချားတဲ့ကနေပြီးတော့ဟိုထိပ်ဖျားရောက်သွားတဲ့အောင်မြင်လာကြတဲ့သူဒီရဲ့နဲ့ပတ်သက်တဲ့အချက်တစ်ချက်သွားတွေ့တယ်အဲ့ဒီတစ်ချက်ကဘာလဲဆိုတော့အဲ့ဒီကိုယ့်ရဲ့မှာအလိုလိုအောင်မြင်သွားတာပေါ့ဒါကြောင့်မလို့ခန္ဓာမှာမှရှိတဲ့မိတ်ဆွေများကိုကျွန်တော်အဲ့ဒါလေးတိုက်တွန်းချင်တာပါเนาะအောင်မြင်ရမယ်တွတ်တက်ရမယ်ထူးချွန်ရမယ်ဆိုတဲ့စိတ်ကလေးယင်ထဲကိုမရှိသေးရင်အရင်ထည့်လိုက်ပါဒါဆိုရင်သေချာပါဦးအဆင်ပြေသွားပါလိမ့်မယ်နောက်တစ်ခုကတော့အာမြင်လဲလို့မေးချင်လို့ပါเนาะသင်တန်းတစ်ခုမှာเนาะရှေ့မှာဆရာလိုပဲသုံးလို့မှာเนาะရှေ့မှာသင်ပြနေတဲ့ဆရာကပုံကိုပြပါတယ်ပြပြီးတော့မှကဲဒါကိုကြည့်ရတဲ့ဆရာပြတယ်ဆိုလို့ဘာမှမသိကြည့်ကြဆိုကြည့်ရတာပါနော်ကိုကောင်းထဲမှာဗာမြင်လဲတွေးထားတဲ့မင်းမယ်တဲ့အဲ့တော့လဲမေးမယ်ဆိုတော့လဲတွေးရတာဗောလေဘာကြီးလဲမသိဘူးဗောလေအဲဂျပန်လန်လဲမဟုတ်ဗောဂျပန်လန်ကတော့တိတယ်အနီဝိုင်းကြီးတယ်ဗောလေအဲတွေးကြဆိုတွေးထားဗောနောက်ကျတော့နာမည်တွေနဲ့ခေါ်ပြတော့ဆရာတယောက်စီကိုမေးတယ်ဘယ်လိုမြင်တယ်လဲဗောတယောက်ကအာနက်ဆက်ကလေးအဖြူပေါ်မှာဟုတ်တယ်ဟုတ်သားပဲလေနောက်တစ်ယောက်မေးတယ်ဘယ်လိုမြင်တယ်လဲအဖြူပေါ်မှာအနက်ဆက်စွန့်ထင်းနေတာဆရာအင်မတမတန်ရှင်းတဲ့
เนเปมากูก็ไม่เข้าใจรู้ๆရှင်เอ็มดามาตีด่าเลยรู้မြန်မာတယ်အဲ့လိုပေါ့ကိုမြန်တန်တန်တန်ရတန်ရလေးတွေပြောကြတာပေါ့လေနက်ဆက်ကလေးကဘယ်လိုနက်ဆက်ကလေးကဘယ်လိုရင်လူဘဝမှာလေဒီလိုပဲတဲ့နော်ကိုမှာရှိနေတဲ့အစင်ပြေတာဒီစွမ်းအားဒီလုံနိုင်တဲ့အခြေအနေတွေကိုမေ့နေပြီးတော့နော်အဖြူတယ်လို့အများကြီးရှိတာတွေကိုမေ့နေပြီးတော့အစင်မပြေတာ ဘိုင်းစာရာဘာညာဘာညာအဲ့ဒါမျိုးလေးတွေကိုရမယ်ဖွဲ့ပြီးတော့နေတဲ့သူကများတယ်ပို့ဖွဲ့ရဲ့အစင်ပြေတာတွေကိုစဉ်းစားပါတဲ့မြင်ပါတဲ့နောက်ထပ်အလားတူအဖြစ်ပြက်ကလေးတစ်ခုလည်းပြောပြပါဦးမယ်အဲ့ဒီအဖြစ်ပြက်ကတော့အင်တီသွားတော်ဆိုတဲ့ကဗျာတိကြပါတယ်တိရပါလိမ့်ဆရာဇော်ကြီးဟာတော်တယ်စကိုင်းကအကုန်လုံးเนาะ ကြပါတယ်ကျေးဇူးတင်ပါတယ်ဆရာဇော်ကြီးကြီးရဟုတ်ပါတယ်เนาะအမျိုးသားစာဆိုးဆရာဇော်ကြီးရေးတယ်ဆရာဇော်ကြီးကရန်ကုန်တက္ကသိုလ်စာကြည့်တိုင်းမှာတာဝန်ထမ်းဆောင်နေတဲ့ကာလတုန်းကအမျိုးသမီးလေးတယောက်နိုင်ငံခြားသူပါအမျိုးသမီးလေးတယောက်ကဆရာကိုလာတွေ့တယ်တွေ့ပြီးတော့ဆရာတဲ့ကျမငါတဲ့မြမယဉ်ကျေးမှုနဲ့ပတ်သက်ပြီးတော့စာတန်းတစ်စောင်ရေးနေပါတယ်တဲ့အချိန်ကမရှိဘူးဆရာတဲ့ မမရင်ကျေးမှုကိုအချိန်တိုတိုနဲ့လေ့လာနိုင်တဲ့နီလန်လေးညွှန်ပြပေးပါတယ်တော်တော်တော်လူဘဝနော်သူလည်းငပြင်းမဲ့နေမှာပါနော်အဲ့တော့ဆရာဇော်ကြီးဟုတ်ပြီတဲ့အဲ့ဒါဆိုလို့ရှိရင်ရွှေတဂုံဖျားကိုသွားလိုက်ပါတဲ့နော်ရွှေတဂုံဖျားကိုသွားလိုက်ပါစကိုင်းသူစကိုင်းသားတွေဆိုတော့ကျွန်တော်အများကြီးပြောစရာမလိုနော်ဖျားចောင်းကန်နေမှာဆိုလို့ရှိရင်ရင်ကျေးမှုနဲ့ပတ်သက်တာတွေအများကြီးရှိတယ်နော်ပပူတွေလ
ကြီးတွေလည်းရှိတယ်အများမှအများကြီးပဲဒါမှမဟုတ်ရင်လည်းเนาะအလေးထားတွေအများကြီးပဲเนาะဒါပေမဲ့ဒီနေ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 ့
ဒီလိုမျိုးဆိုတော့အာတီဗျူတွေတီနီတွေရွှေတီတွေတခါရဲเนาะလူတန်းပြီးတော့မှအဆုတွေတောင်းနေတာလည်းရှိတယ်ဒါမှမဟုတ်ဒါလောက်အေးတဲ့ဆောင်းတွင်းကြီးမှာเนาะဘုရားကိုရောမြတ်ကိုတခါရဲရေကွက်ကြီးနဲ့လောင်းပြီးတော့เนาะအဲ့ဒီစနိုက်ကျော်မှာဒေဝစီအဲ့ဒီစနိုက်ကျော်မှာဒေဝစီလို့ဆူတောင်းနေတာတွေလည်းရှိတယ်เนาะအမျိုးဆုံးပဲเนาะဒါဒါဒါဒီမြမယဉ်ကျေးမှုတွေဘာတွေညာတွေနဲ့ပတ်သက်ပြီး
bian la re ka ja ro sia ga sin pi la re me re ai kli ma ba bian pyo le so ro ai nai ngan ja tu ba bo le pye hu sia re ha ba phit lo ro ne phaya twa ra sia re khwi chi ri ji be twi ga re hout da bo no phit nai ma re no hu poun nya shin me twa twa shin nya shin me twa twa no be phaya be twa twa twi nai ma re no khwi ri ya le ဒီမှာအေးချမ်းလွတ်လပ်တဲ့နေရာဆိုလာနေမှာပေါ့နော်ခွေးရှိတဲ့နေရာဆိုခွေးရှိလည်းရှိမှာပေါ့နော်ဒါပေမဲ့ဆရာစောကြီးပြန်ပြောတဲ့စကားလေးကိုမျှဝေခြင်းလို့ပါပြေကုံဖျားလူနေရာနော်တို့စကိုင်းလို့ဆိုစဉ်းစားကြည့်မယ်ဆိုရင်တော့ပုံညာရှင်ဖျားလူနေရာဒါမှမဟုတ်ရှင်မရှင်ဖျားလူနေရာနော်အဲ့ဒီလူနေရာကိုတွားပြီးတော့မှခွေးချီပဲကြည့်ရတဲ့သူကခွေးချီပဲမြင်ခဲ့မှာပေါ့အဲ့ဒီလိုနေရာမျိုးကိုတွားပြီးတော့မှခွေးချီပဲကြည့်ရတဲ့သူကခွေးချီပဲမြင်မှာပဲကိုပေါင်းနေတဲ့တငယ်ချင်းတွေကိုနဲ့စီပွားရေးလုပ်ဖို့ကံပတ်တွေသူတို့တွေနဲ့ဆက်ဆံနေထိုင်တဲ့နေရာမှာသူတို့ကောင်းတာလည်းရှိတယ်မကောင်းတာလည်းရှိတယ်မကောင်းတဲ့ခွေးချီလူဟာတွေကိုပဲကိုကမြင်နေပြီးတော့မှเนาะဒါတွေရုံးမဲ့ဖွယ်စိတ်ဆင်းရဲเนาะအဆင်မပြေချောင်းနေပဲထိုင်တွေးနေလို့ကတော့လေကိုကခွေးချီပဲမြင်တတ်တဲ့လူဖြစ်တော့မှာပေါ့နောက်ထပ်ဒီပိသက်ကိုကျွန်တော်လက်ဆင့်ကမ်းကျင်တဲ့ဇာတ်ကเนาะကိုကခွေးချီပဲမြင်တတ်တဲ့လူမဖြစ်ကြပါနဲ့เนาะကိုဘဝရဲ့အစဉ်ပြေတာတွေကိုတငယ်ချင်းကိုအပေါင်းအသင်းကိုပတ်ဝန်းကျင်ကိုလှုပ်ဖို့ကင်ဘက်တီရဲ့ကောင်းွက်တွေကိုလည်းကျွန်တော်တို့မြင်အောင်ကြည့်တတ်ကြစေချင်ပါတယ်ဒါဆိုရင်စိတ်ချမ်းသာမှာပါနောက်ထပ်ပုံမြင်တစ်ပုဒ်ထပ်ပြောအောင်မယ်အဲ့ဒီပုံမြင်ကတော့ဘယ်သူမှကြားဘူးမှမဟုတ်သေးဘူးကြုံနဲ့လိတ်အပြေးပြိုင်နေပုံမျိုးကြောက်ဘူးသေးဘူးနော်ဟုတ်ပြီနော်ကြောက်ဘူးကြတော့မကြောက်ဘူးဆိုရင်တော့ပြောမယ်နော်ဝန်တာပါတယ်ခါတော့ကယုံကလေးတကောင်နဲ့လိတ်ကလေးတကောင်အပြေးပြိုင်ညားတယ်ပြေးပြိုင်ညားတော့ယုံကလေးကအပြေးယုံကလေးက
eight, no? Eight, Nira Kajaro, Lake is he? Nine, why? Da, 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 you lurenti bida, boom, you may, no? Hobby. Young Lina, legally, be pine, young Liga, ain't it, legally, is he? Nayantare. Ururi, good day, no? Utu Pate Kama, Tamamu, video jire Kama, Yushin jire Kama, and Kukuku, Miado Apiam, no? Salini Agabe, Sinzara. ကိုကိုမင်းကလေးတွေဆိုလဲမင်းသမီးနေရာကเนาะစဉ်းစားတယ်เนาะကိုကမင်းသားလေးနဲ့တွဲပြီးတော့เนาะဖြစ်ပြတယ်မှာမျောပါသွားတာမျောသားတွေဆိုရင်လဲကျွန်တော်လဲအတူတူပါပဲเนาะမင်းသားနေရာနေတွဲပြီးတော့မှာเนาะကိုစပင်းတွေပါတွေမိတ်ပြီးတော့เนาะမင်းသမီးလေးနဲ့เนาะအားလဲစိတ်ထဲမှာသဘောတူကြเนาะဒါသာတပါဝါယုံနဲ့လေးအပြည့်ပြိုင်တဲ့အခါမှာလဲကိုကိုကိုဒီထဲမှာဇက်လိုက်ကလေးလေးဆိုတော့မင်းငါ လေကလေးလိုပဲเนาะနင်းနင်းနဲ့မမကြိုးစားရင်အောင်မြင်မှုရရမှာပေါ့ဒီလိုသင်ခန်းစာတွေယူတယ်မမှားပါဘူးเนาะကျွန်တော်အမားတွေပြောနေမှာပေါ့ဟုတ်ပြီကျွန်တော်တို့ကဒါလောက်နဲ့နေရက်သွားတယ်အမေရိကန်လူငယ်လေးတယောက်ကဆက်စင်းစားတယ်ယုံနဲ့လိပ်အပြေးပြိုင်ပွဲမှာငါကယုံဆိုလို့ရှိရင်တနည်းပြောရင်ငါကရှုံးနိမ့်သူဆိုရင်ဘာလုပ်မှာလဲစဉ်းစားကြည့်အောင်ကျွန်တော်တို့တွေဟာဘဝမှာ အောင်မြင်မှုရတာလည်းရှိမယ်ရှုံးနေမှုကြုံရတဲ့ခါလည်းရှိမယ်ရှုံးနေမှုကြုံတဲ့ခါဘာလုပ်မှာလဲဒါဘို့အရေးကြီးတယ်အမြင်နဲ့နိုင်နေတာမဟုတ်ဘူးရှုံးတဲ့ခါလည်းရှုံးမှာပဲเนาะရှုံးနေမှုရတဲ့ခါမှာကိုဘာလုပ်မလဲဒီပုံမြင်မှာအဲ့ဒီအမေရိကန်လူငယ်လေးကဘယ်လိုဆက်ရေးလဲဆိုတော့ယုံကပြန်စင်းစားတယ်ငါဘာဖြစ်လို့ရှုံးတာလဲစဉ်းစားလိုက်တဲ့ခါကျတော့လှုပ်တဲ့လှုပ်ထိုက်တဲ့အလု
ြိုင်နေတဲ့အချိန်မှာကောင်းကောင်းအပြေးမပြိုင်မနဲ့အိတ်နေလို့ရှုံးတာနော်လှုပ်တင်လှုပ်ထိုက်တဲ့အလုပ်ကသာလှုပ်တင်လှုပ်ထိုက်တဲ့အချိန်မှာလှုပ်လို့ရှိရင်သေချာပေါက်အနိုင်ရနော်အဲ့ဒီလိုသူကပြန်ပြီးတော့မှသူ့ရဲ့အားနည်းချက်ကိုဝေဖန်သုံးသပ်တယ်သုံးသပ်ပြီးတော့ဒါဝင်ငါပြင်မယ်ဆိုပြီးတော့မှပြင်တယ်ပြင်ပြီးတော့မှလက်ကိုပြန်ပြီးတော့စင်ခေါ်တယ်မင်းလက်ငါနဲ့ထပ်ပြီးတော့ပြိုင်မယ်တစ်ချိန်အားလက်ကသူကနိုင်ထားတဲ့ကောင်လေးမလေးယုံမင်းလောက်ကတော့ကွာဆိုတော့သွားတယ်ကထပ်ပြီးတော့နောက်တစ်ချိန်ပြပြန်ရတယ်ဒီထဲမှာရှိတဲ့လူတိုင်းသိတယ်ဘယ်သူနိုင်မယ်ဆိုတာเนาะယုံနိုင်တာပဲဘာဆောင်လဲဆိုလို့ရှိရင်သူ့ရဲ့အားနည်းချက်သူ့ရဲ့ချွတ်ယွင်းချက်သူ့ရဲ့လိုအပ်ချက်တွေကို तू သိတယ်ပြင်တယ်ပြင်ပြီးတော့မှပြိုင်တဲ့အတွက်ကြောင့်မလို့ तू ကအနိုင်ရတာပဲเนาะခုဒီယုံနေလေးပုံမြင်ကိုပြန်ပြီးတော့မှနောက်မျှဝေရတဲ့အဓိကရွယ်ချက်ကလူချင်းမင်းများလဲဘဝမှာရှုံးတဲ့အခါရှိမှာပဲเนาะရှုံးသွားလို့အရှုံးသမားကြီးဆိုတော့တသက်လုံးကြီးလည်းနေရမှာမဟုတ်အဆင်မပြေတာရှုံးနေတာကြုံတဲ့အခါတိုင်းမှာပြန်ပြီးတော့ကိုကကိုကိုကိုပြန်သုံးသပ်မယ်ငါဘာကြောင့်ဒါမျိုးဖြစ်ရတာလဲနောက်တစ်ချိန်မဖြစ်အောင်ကိုပြန်ပြီးတော့မှသင်္ကန်းစာယူပြီးပြုပြင်မယ်ဆိုရင်ဘဝမှာမအောင်မြင်စရာဘာမှမရှိဘူးကျွန်တော်မိတ်ဆွေဆာမတယောက်ပြောဘူးပါတယ်เนาะဟိုနာမည်နဲ့လဲဒီစီကျောင်းကိုထူထောင်ထားတဲ့ဆရာမဒေါ်ဝင်းဝင်းမေပြောတဲ့စကားပါနော်ဘဝမှာတဲ့လက်ဝှေ့ကျိုးဝိုင်းထဲမှာလက်ဝှေ့ထိုးတဲ့သူတွေလိုပါပဲတခါတလေတစ်ဖက်ပြိုင်ဘက်ကကိုယ်ထိုးထက်လိုက်တာနော်ချက်ကောင်းမိပြီးတော့မှကျမ်းမောင်မှာမှောက်ကြသွားတဲ့အခါလဲရှိတာပေါ့တဲ့နော်လောကရန်နဲ့နော်ရင်ဆိုင်ရတဲ့အခါမှာတခါတလေကိုယ့်ဘက်ကအားနည်းချက်ရှိသွားလို့ထိသွားတဲ့အခါမှာကျမ်းမောင်မှာမှောက်ကြသွားပြီးတော့ပြန်မထနိုင်တဲ့အနေထားလောက်အထိရောက်တဲ့ခါလဲရှိတာပဲเนาะလက်ဝေပွဲတွေကြည်ဘူးကြပါတယ်เนาะအဲ့ဒီလိုကျမ်းမွန်မှာတယောက်ကမှောက်နေပြီဆိုလို့ရှင်ဒိုင်လူကြီးကအနိုင်ရှုံးဆုံးဖြတ်ဖို့လို့အတွက်မှတ်စင်ရည်တယ်ဒီနေသုံးစသည်ဖြင့်ပေါ့လေရည်တယ်10ရောက်လို့မှ तू ကုန်ပြီးမထနိုင်ဘူးဆိုရင်တော့ရှုံးပြီเนาะနောက်ကောက်ကျသွားပြီเนาะအဲ့ဒီလိုဆုံးဖြတ်တော့မယ်အဲ့ဒီလိုကိုစဉ်းစားကြည့်အောင်စော်ထိုက်လိုက်တယ်ကျမ်းမွန်မှာမှောက်နေပြီနော်ဒိုင်လူကြီးကအနိုင်ရှုံးဆုံးဖြတ်ဖို့လို့အတွက်ဒီနေ့ရည်နေပြီနော်ကိုကလည်းကျမ်းမောင်မှာမှောက်နေပြီအဲ့ဒီလိုအချိန်မျိုးမှာပရိသတ်ထဲကကိုကိုချစ်တဲ့သူတွေကကိုနာမည်ကိုခေါ်ပြီးတော့မှနော်ဒါပေတော့ကိုနာမည်ကစားတဲ့နာမည်ပဲပြောတော့မြတ်မြတ်ထားပါတော့နော်ကိုနာမည်ကမြတ်မြတ်ဆိုကြပါစုနော်အဲ့တော့မြတ်မြတ်ပြန်ထမြတ်မြတ်ပြန်ထမြတ်မြတ်ပြန်ထမြတ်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 နဲ့ဝိုင်းအောင်နေ
ာရှိလာပြီးတော့မှပြန်ပြီးကုန်ထလာမှာကိုဒုက္ခရောက်နေတဲ့အချိန်မှာကိုရှုံးနေနေတဲ့အချိန်မှာကိုကိုအားပေးမဲ့မိတ်ဆွေကောင်းတွေရှိခြင်းကလည်းဘဝမှာအမတန်မှကောင်းတယ်နော်အဲ့ဒီလိုရှိနေဖို့အတွက်အဓိကလိုအပ်ချက်ကကိုကမိတ်ဆွေကောင်းဖြစ်နေထားဖို့ပဲကိုကသာသူများအတွက်မိတ်ဆွေကောင်းဖြစ်နေထားမယ်ဆိုလို့ရှိရင်ကိုအခက်ခဲကြုံတဲ့အခါမှာလည်းအဲ့ဒီလိုမိတ်ဆွေကောင်းတွေရမှာပဲဟုတ်ပြီအဲ့ဒီတော့ဘဝမှာပြန်ချုပ်ရမယ်ဆိုရင်တော့ရှုံးနိမ့်မှုဆိုတာလူတိုင်းမှာရှိနိုင်တာကြုံနိုင်တာပဲအသေးလေးပဲဖြစ်ဖြစ်အကြီးကြီးပဲဖြစ်ဖြစ်အဆင်မပြေမှုရှုံးနိမ့်မှုကြုံတိုင်းကျွန်တော်တို့ပြန်သုံးသပ်မယ်ပြန်ပြုတ်ပြင်မယ်ပြန်အားတင်းမယ်ပြန်ထမယ်ပြန်ပြီးအနိုင်ယူမယ်နော်ဒါလေးကိုကျွန်တော်ကပြောချင်တာပါဟုတ်ပြီကဲဒီတစ်ခါတော့ပုံမြင်မပြောတော့ကျွန်တော်ရုပ်ရှင်ပြဖို့စူးစမ်းကြည့်လိုက်ဆယ်ရာခိုင်နှုန်းကကိုမတက်နိုင်တဲ့အရာတွေ90ရာနှုန်းကကိုကလုတ်တဲ့ဆုံးပြတ်တဲ့အားတွေတဲ့နော်အဲ့ဒီဆယ်ရာနှုန်းကကိုဘဝကိုဘာမှမတက်နိုင်ပြီလေ90ရာနှုန်းကကိုအဆုံးပြတ်တည်ပြီးနေတာဟုတ်ပြီဘာကြောင့်လဲကိုကပြန်ပြီးတုံ့ပြန်မှုကြောင့်မလို့ပါပဲတဲ့အဲ့ဒီတော့ဖြစ်ပျက်ကလေးတခုကိုကျွန်တော်တို့နမူနာကြည့်အောင်เนาะမနဲ့ယုံသွားဖို့လို့အတွက်မနဲ့စာစားနေတယ်တမီးကလေးကကော်ဖီခွက်ယူလာပြီးတော့မှကို့အဝတ်ပေါ်ကိုမှောက်ကြတယ်ကိုကချက်ချင်းဒေါသကိုမထိန်ချုပ်နိုင်ဘူးမထိန်ချုပ်နိုင်တဲ့အတွက်ကြောင့်မလို့ကလေးကိုအော်ငေါက်လိုက်တယ်မိန်းမကလည်းကို့ကိုပြန်ပြီးတော့မှရန်တွေ့တယ်သူနဲ့မိန်းမနဲ့ကိုနဲ့စကားများတယ်ဘာကြောင့်မလို့ copy ခွက်ကိုစပွဲစုံမှာတင်ထားခဲ့တာလဲအဲ့ဒီအဖြစ်ပြက်ကလေးနောက်မှာကိုကအပေါ်တက်ကိုတက်သွားပြီးတော့မှအဝတ်စားလဲတယ်အောက်ထပ်ကိုပြန်ဆင်းလာတယ်သမီးလေးကငိုနေတုန်းပဲရှိသေးတယ်သူ့မနှက်စာစားရတယ်မပြီးသေးဘူးကြောင်းသွားဖို့လဲသူဘာမှမပြင်ဆင်ရသေးဘူးကြောင်းကားကိုလွဲသွားပြီမိမကတော့သူအလုတ်သွားနှင်းတော့မယ်ဆိုပြီးတော့မှထွက်သွားတယ်။ကိုကကားမောင်းပြီးတော့သမီးလေးကိုကြောင်းလိုက်ပို့ရတော့မယ်။ကလေးကြောင်းနောက်ကြတော့မယ်။ကိုလည်းအလုတ်နောက်ကြတော့မယ်။မြန်မြန်မောင်းတယ်နော်။အဲကိုကကားတိုက်မှုတွေဘာတွေမဖြစ်ဖေးဘဲနဲ့ရင်ထင်းရင်းနဲ့ပြဿနာတက်တာမျိုးတွေအဲဒါမျိုးတွေလည်းကြုံရမယ်။ရုံရောက်တော့လည်းနောက်ကြတော့အဆင်မပြေဘူး။နော်အရေးတဲ့အလုတ်စာရွက်စာတမ်းတွေထည့်ခဲ့တဲ့အိတ်ကကျန်နေခဲ့တယ်။တနေ့လုံးနေရထိုင်ရတာဘာမှအဆင်မပြေဘူး။ဒီလိုနဲ့တနေ့သူကုံဆုံးသွားတယ်။ခြေနေတည်းကဆိုးတဲ့ဆိုးလာတယ်။အိမ်ပြန်ရောက်တယ်။အိမ်ရောက်တော့လေမိမကရောကလေးသမီးလေးရောကိုယ့်ကိုမကြည့်ဘူး။ဘာကြောင့်လဲဘာကြောင့်လဲဆိုလို့ရှိရင်မနေ့တုန်းကအဖြစ်ပြက်ကိုကိုကတုံ့ပြန်လိုက်မှုကြောင့်မလို့ဒီကော်ဖီလေးတစ်ခွက်ကြောင့်မလို့နော်ဒီခုအချက်နဲ့လေးခုပေးထားတယ်ဒါဘာသူကြောင့်လဲကော်ဖီကြောင့်လားသမီးကြောင့်လားမိန်းမကြောင့်လားဒါမှမဟုတ်ကိုကိုတိုင်ကြောင့်လားအဖြစ်ကတော့ရှင်းပါတယ်ကိုကိုတိုင်ရဲ့တုံ့ပြန်မှုဒီကော်ဖီလေးတစ်ခွက်မှောက်ကြတာကိုကိုစိတ်မထိန်ချုံနိုင်တဲ့50ကန်းလောက်အဖြစ်ကလေးကနေပြီးတော့တနေ့တာကိုကော်ဖီလွှမ်းမိုးနေတယ်။ဒါကဒီဖြစ်ပြပါပဲ။ကော်ဖီတစ်ခွက်မှောက်ကြတယ်။သမီးလေးကငိုနေတယ်။ဟာကိစ္စမရှိဘူး။နော်ရတယ်နော်။နောက်တစ်ခါဂယူဆိုင်ပေါ်ဆိုပြီးတော့ပြောလိုက်တယ်။အပေါ်တက်ကိုတက်ပြီးတော့မှအဝတ်လဲတယ်နော်။ပြီးတော့နော်။ပြန်ဆင်းလာတယ်။သမီးចောင်းကားမိပြီးတော့သူចောင်းကိုသွားတယ်။နော်အလုံးအလုံးမှလည်းအချိန်မီရောက်ပြီးတော့မှအဆင်ပြေကြတယ်နော်။ပချာချက်ကိုအလုံးတိထားမိနိုင်ပါတယ်နှစ်ခုလုံးဟာအဖြစ်ပြက်တစ်ခုပေါ်မှာအခြေခံပေမဲ့အဆုံးသက်ပုံချင်းကတော့တော်တော်ကိုရ
ချာနာတာကိုတွေ့ရပါလိမ့်မယ်အဲ့ဒါကတော့ကိုမထိန်ချုံနိုင်တဲ့ဆေယာနှုတ်အပေါ်မှာကိုသွားပြီးတော့မှဒေါသထွက်လို့ပါပဲ90 10ဆိုတဲ့ဒီစီမင်းကလေးဟာအမတန်မှရေးကြည့်ပါတယ်ကိုဘွားကိုပြောင်းလဲနိုင်တယ်အဲ့ဒါလေးကိုကျွန်တော်နည်းနည်းလေးအကျယ်လေးချဲ့ပြီးတော့ပြောပြပါမယ်ကျွန်တော်တို့မထိန်ချုံနိုင်တာတွေဘဝမှာရှိပါတယ်ဥပမာငိုးရွာမှာကျွန်တော်တို့ဘာမှမတတ်နိုင်ဘူးဒီပြင်းတိုက်မှာမတတ်နိုင်ဘူးငရင်လှုပ်မှာမတတ်နိုင်ဘူးအဲဒါမှမဟုတ်เนาะခီးသွားတဲ့ခါမှာကားနောက်ကျမှာမတတ်နိုင်ဘူးเนาะယထာပြက်နေလို့ခီးမရောက်မှာမတတ်နိုင်ဘူးအဲ့ဒီဒါမှမဟုတ်ပွိုင်းလိုက်ရင်းနဲ့ကိုကအရေးကြီးနေတယ်မီးပွိုင်းကမီးနေနေတယ်ဒါမှမဟုတ်ပွိုင်းရင်းနဲ့မြကြီးနှံရထားလာလို့တန်တကာကြီးကပိတ်ထားတယ်ကိုမတတ်နိုင်ဘူးเนาะအဲ့ဒီလိုမတတ်နိုင်တာကဘဝမှာဆယ်ရာခိုင်နှုန်းလောက်ပဲရှိပါတယ်အဲ့ဒီမတတ်နိုင်တဲ့ဆယ်ရာခိုင်နှုန်းလောက်အပေါ်မှာကိုကတုံ့ပြန်လိုက်တာခုနကိုကအရေးကြီးပါတယ်ဆိုမှယထာတကာကြီးကပိတ်ထားတယ်ဘာဖြစ်တယ်ညာဖြစ်တယ်မသားတွေเนาะခါရယထာအဖြစ်မန္တလေးကထွက်မလာသေးဘူးအခုထိပိတ်ထားတဲ့ဘာညာအဲ့လိုဒေါသတွေထွက်နေတာကြတော့ကိုယ့်ရဲ့တုံ့ပြန်မှုဖြစ်သွားပြီเนาะအဲ့ဒီလိုခုနကော်ဖီကွက်လေးမှောက်ကြတာလိုပဲကိုကကိုမတတ်နိုင်တဲ့ကိစ္စရက်တွေအပေါ်မှာကိုယ့်ရဲ့တုံ့ပြန်မှုက90ရာနှုန်းရှိပါတယ်အဲ့ဒီ90ရာနှုန်းကကိုဘဝတစ်နေ့တာတဘဝတာကိုလွှမ်းမိုးပါတယ်အဲ့ဒါကြောင့်မလို့ကျွန်တော်ညီကုန်းချုပ်အနေနဲ့မိတ်ဆွေများကိုဝင်ငှားခြင်းတဲ့တည်င်းအချက်လက်ကတော့ကိုမတတ်နိုင်တဲ့ကိစ္စတွေဆယ်ရာခိုင်နှုန်းလောက်ပဲရှိတယ်။အဲ့ဒီဆယ်ရာခိုင်နှုန်းလောက်အပေါ်မှာကိုယ့်ရဲ့တုံ့ပြန်တဲ့90ရာနှုန်းကလွတ်ခနဲဒေါသနဲ့ပြောလိုက်မိတာတွေဒါမှမဟုတ်ဒေါသနဲ့ပြုတ်မှုလိုက်မိတာတွေအဲ့ဒီလိုပြုတ်မှုမိတာတွေကကိုယ့်ရဲ့တဏှိတာကိစ္စတွေအပေါ်မှာဒါမှမဟုတ်တဘဝလုံးကိစ္စတွေအပေါ်မှာတက်ရောက်မှုရှိပါတယ်တဲ့။အဲ့ဒီဆယ်ရာခိုင်နှုန်းလောက်ကလေးကိုကိုကထိန်ချုပ်နိုင်အောင်ကြိုးစားမယ်ဆိုလို့ရှိရင်ဘဝခကြီးကအောင်မြင်ပါတယ်ကျွန်တော်ဒါလေးကိုလည်းမျှဝေပါတယ်အားလုံးအောင်မြင်ပျော်ရွှင်ကြဖို့ကျွန်တော်မေတ္တာပို့ရင်းနဲ့ညီကုန်းချုပ်ပါတယ်ယေရှုတမန်တော်